ကိုယ်ရဲ့နေတဲ့ဆက်နေတဲ့စစ်ပေါ်လေးရဲ့လို့မလဲစစ်စင်ကတော့အများကြီးပဲကျွန်တော်တို့ကိုယ်ပြည်နယ်မှာရှိတဲ့တိုင်းသာဘောင်းဆိုလေကျွန်တော်မော်ရောမြန်မာရောကရင်ရောရှမ်းရောပို့ရောနောက်ဒီစစ်တိုင်းဘောင်းဆိုအကရပါမယ်နောက်တော့ကျွန်တော်တို့ဒီတို့ရင်ကျင်းမှုထုံးစံစင်တဲ့ဒီရိုးရာစားတော့ဒီဥစားစင်မှုတွေတို့ရာတေးဂီတာတွေပါကလို့ပါ တိုင်းသားတွေရိုးရာကလေးကိုလည်းကျွန်တော်တို့ဖော်ထုတ်စီဖော်ထုတ်တာဖြစ်တယ်ကျွန်တော်တို့စီးရုံးမှုနဲ့ဖော်ထုတ်တာဖြစ်တယ်ဒါမျိုးကိုကျွန်တော်တို့ပြည်နယ်တိုင်းလိုက်အကုန်လုံးကိုကျွန်တော်လုပ်စီခြင်းပါတယ်တိုင်းသားရဲ့စာပေရင်ကျင်းမှုဖော်ထုတ်နိုင်တယ်ဆိုရင်ဟာလာကိုယ်လူမျိုးကိုယ်ရင်ကျင်းမှုဖော်ထုတ်နိုင်တယ်ဆိုတိုင်းသားတွေကပို့ပြီးတော့ကျင်းပတာပေါ့အဲ့လိုမျိုးလုပ်
ကျွန်တော်မူပြည်နယ်မှာလဲစက်ပြီးကျင်းပရမှာပေါ့နော်ဒါစက်ပြီးကျင်းပတဲ့မှာလဲဒီလိုမျိုးပွဲတော့အဲဒါကြောင့်မလို့ဟိုဒီပွဲကိုကျွန်တော်တို့မကျင်းပရမဲ့ပွဲအတွက်လာပြီးလေ့လာခြင်းလည်းပါတယ်ကျွန်တော်တို့ပြောပြောနေတဲ့ဒီတန်းသူညီများရေးဆိုတော့အားမျိုးတွေကလည်းဒီအခွင့်အရေးတောင်းဆိုနေတယ်ဆိုတော့ဒီအဲ့ဒီထဲမှာဒီစာပေဆိုတော့ကိစ္စကလည်းပါနေတာဟုတ်စာပေဆိုတော့ကိစ္စကပါနေတာတော့ကြ
Thank you.